ခါလေးလေးရှိတယ်အဲ့တော့ချမ်းသာတလေဆင်းရဲတလေဖြစ်နေရတာဒီဟာဘာကြောင့်လဲဆိုတော့ဣဒ္ဓရနေမာနဟိတုဟမ်မှန်ပါဗျာဟိုတကိုးရှင်ရဲ့အလိုတော်ကြအတိုင်းဖြစ်နေရတယ်ဒီအတိုင်းလေးသတ်မှတ်ထားတာလည်းရှိတယ်မလားရှိပါတယ်ဗျာတချို့ကလည်းလွယ်လွယ်လေးပဲဟဲ့ဘာကြောင့်မှဖြစ်တာမဟုတ်ဘူးသူကသူအကြောင်းပဲဖြစ်နေတာပဲဆိုရှိကကြောင့်ဖြစ်တယ်လို့ယူတဲ့ပုဂ္ဂိုလ်ရှိတယ်တဲ့နော်မှန်ပါပါဗျာတကိုးရှင်ကြောင့်ချမ်းသာဆင်းရဲခံရတာတဲ့လို့ယူတဲ့ပုဂ္ဂိုလ်လည်းရှိတယ်တဲ့မှန်ပါဘာအကြောင်းမှမရှိပါဘူးကွာလို့သူကသူပြစ်စက်ကလောကအတ္တဘဝမျိုးပေါ့လေနော်မှန်ပါဗျာအကြောင်းမှညင်းကန်ထုတ်လိုက်တဲ့ပုဂ္ဂိုလ်မျိုးလည်းရှိတယ်ရှိပါရဲ့ခင်ဗျာအဲ့ဒီ၃မျိုးလုံးဟာအမှားလန်း၃မျိုးပါပဲမှန်ပါအမှားလန်း၃မျိုးပါပဲဆိုတော့ပြန်ကြည့်လိုက်ကိုယ့်ရဲ့ဒုက္ခကိုယ့်ရဲ့ဒုက္ခခံစားရသမျှပါလေဒုက္ခခံစားရတယ်လို့ဆိုရင်လည်းပဲဘယ်ထဲကလွတ်တယ်ကာမဂုဏ်ချမ်းသာတွေကလွတ်တလားဥဒ္ဒေလို့ခံစားနေရတဲ့ချမ်းသာတွေလွတ်ပါဘူးခင်ဗျာဇန်ချမ်းသာလေးများရဘူးလားရပါဘူးခင်ဗျာတစ်ခါတည်းရန်တယောက်တည်းမေးဒီဟိုကာမဂုဏ်တို့အကုသိုလ်တို့လွတ်တဲ့အာယုံလေးနဲ့များချမ်းသာခံစားဘူးလားမခံစားဘူးပါဘူးခင်ဗျာရေဟုတ်လောက်လို့ကြည်ရတယ်ပြောရနော်တရားစာအုပ်ကလေးကြည့်ပြီးအဲ့ဒီတရားစာအုပ်ကလေးတွေဥဒ္ဒေစိတ်အာယုံကျပြီးတော့မနေဘူးလားနေလို့ရတယ်အဲ့တော့ကတော့နေလို့ရတယ်ခင်ဗျာမယ်ဇာယပုဂ္ဂိုလ်ဖြစ်ချင်းလားဟမ်အဲ့တော့ကတော့နေဘူးရတယ်လူလေးနော်ဝိဝေစာအာကုတလေရှိတယ်နော်အာကုတလည်းမပြစ်သေးဘူးပေါ့နော်အာကုတဆိုတာကသူတို့ဘာလဲအနှောင့်ယှက်ပေးတဲ့အလုပ်မဟုတ်ဘူးကိုကိုယ်တိုင်လည်းပဲဗာလဲကိုကိုယ့်ရဲ့စိတ်ရောယုံရောချမ်းသာမှုပေါ်လည်းအနှောင့်ယှက်ပေးတဲ့အလုပ်မဟုတ်ဘူးပေါ့နော်မှန်ပါဗျာဝိဝိစ္စကာမိတိအဆင်းကိုလိုချင်လိုက်အတန်ကိုလိုချင်လိုက်စိုက်အဆင်းမှာအနာအရာကတွေ့အဖြစ်ဆိုရအာယုံ၅ပါးကိုလည်းပဲတဏှာလောဘလေးနဲ့လိုချင်နေတာမဟုတ်ဘူးနော်မှန်ပါဗျာအဲ့ဒါဝိဝိစ္စကာမိအဲ့တော့ဝိဝိစ္စအာကုတလေဝိဝိစ္စကာမိတာဝိတကတာဝိစာရံတွေးခြင်းတွေးဟုတ်တွေးလို့ရတယ်နော်မှန်ပါဗျာသုံးသတ်ခြင်းသုံးသောင်းအဲ့ဒီအာယုံကိုသုံးသတ်လို့ရတယ်သုံးသတ်ပြီးအဲ့ဒီအာယုံပေါ်မှာပီတိဒုက္ခနှစ်သက်နေချမ်းသာနေဟမ်ငြိမ်းနေတဲ့အာယုံတစ်ခုပါမှာနော်မှန်ပါဗျာအဲ့လိုလေးငြိမ်းနေတာလေးကိုပထမဇာနာဥပတံပိဇဝုရေတိပထမဇာန်ကိုတဲ့ရောက်နေပြီ။ဟာဒီလိုတော့လည်းနေဘူးလေပေါ့။ဖြစ်ခြင်းလည်းဖြစ်လာမှာပေါ့နော်။မှန်ပါခင်ဗျာ။အများဖြင့်တော့ဥထုံးစိန်တော့ကာမတုခါရင်းနေလာကြတယ်။ဟမ်မှန်ပါခင်ဗျာ။ကာမတုခါရင်းနေလာချဲပေါဝင်မသာဘူးလား။ချဲပေါတော့ဝင်တာတယ်နော်။မှန်ပါခင်ဗျာ။ပေါက်လိုက်တော့တစ်ခါပေါက်နောက်တစ်ခါပေါက်နှုန်းနှုန်းထပ်ထိုးတော့ပေါက်ပြီးသားတဲ့လောက်တော့မကပါဘူးထိုးကြီးကပြန်ပြန်ထွက်သွားဟုတ်လားအဲ့တော့ဝင်းသားရတာကတစ်မျိုးစိတ်ညစ်ရတာကတစ်မျိုးဟမ်ကာမဂုဏ်ဒုက္ခဆိုတာအဲ့ဒါကိုပြောတာဟမ်ပါပါခင်ဗျာရလိုက်ကုတ်လိုက်ရလိုက်ကုတ်လိုက်ဆိုတဲ့ဟာမျိုးဆရာတော်ကြီးဥပမာပေးထားတာနော်ရနာလိုပဲရနာရတော့ကုတ်လိုက်ရတာရှိရဲ့ကုတ်ပြေးသွားနောက်ထရထကုတ်ဆိုတဲ့ဟာမျိုးလေးဥထုံးစင်နော်မှန်ပါခင်ဗျာအဲ့ဒီဒုက္ခတွေပဲနေမြားလာကြဟုတ်ပြီအဲ့တော့အဲ့ဒီဒုက္ခဟာတစ်ဖက်မှာပါလေဒုက္ခပြီးဒုက္ခရောက်တယ်နော်မှန်ပါခင်ဗျာတစ်ဖက်မှာစိတ်ညစ်ရတာပဲဒီဒုက္ခခံစားမိတယ်ဆိုတော့သူဟာဒုက္ခနဲ့ဒုက္ခရောနေတယ်ကိုကြည့်နေသူ့ကိုတင်စားဒုက္ခနဲ့တိုင်းကြံဆိုတော့ကာမဂုဏ်ချမ်းသာဆိုတာသင်္ခါရနေတဲ့မလွတ်သေးတော့ဘာဖြစ်တယ်လဲ။သဗ္ဗေသင်္ခါရဒုက္ခတဲ့မပါဘူးလား။ပါပါတယ်ခင်ဗျာ။ပွဲလိုက်တော့ဒုက္ခသစ္စာတွေဝင်သွားတာပဲ။မှန်ပါခင်ဗျာ။အဲ့ဒီဒုက္ခသစ္စာဘာကြောင့်ဖြစ်တာလဲ။သမုဒိယကြောင့်။သမုဒိယကြောင့်ဥပ္ပဒိတဟိတုဖယ်ထားလိုက်နော်။မှန်ပါခင်ဗျာ။ဣဒ္ဓရနေမာနဖယ်ထားလိုက်။အာဟိတုအပိစီယဖယ်ထားလိုက်။အဲ့ဒီသမုဒိယဆိုတော့ဘယ်မှာလဲ။ဟိုဒီခန္ဓာကိုယ်ရဲ့လောလောဆယ်ဖြစ်တဲ့သမှုရိယကြောင့်လောလောဆယ်ဖြစ်လာတဲ့ဒုက္ခကိုခံစားရတယ်။အကြောင်းမရှိဘူးလား။ရှိပါတယ်။ရှိပါတယ်။အကြောင်းနဲ့တကွာ
အကြောင်းအကျိုးကိုဒီခန္ဓာကိုယ်မာတွင်ဥဒ္ဒစိမသိလိုက်ဘူးလားသိရပါဗျာအဲဒါလို့အကြောင်းအကျိုးကိုသိလိုက်တိဌာနာဆိုရဲအမှန်လန်း၃ပါးကိုပယ်ပြီးရမဖြစ်ဘူးလားဖြစ်ပါတယ်ဗျာဒိဋ္ဌိ၃မျိုးပယ်လိုက်နော်မှန်ပါဘုဗေကတဟိတုဒိဋ္ဌိပယ်ပြီတိဒ္ဓရနေမာနာဟိတုဒိဋ္ဌိပယ်ပြီအာဟိတုအပိစီယဒိဋ္ဌိပယ်ပြီသောတာပန်ဖြစ်ခြင်းဘာဖြစ်ရမလဲလဲဒိဋ္ဌိပယ်ရမှန်ပါဗျာနော်အဲဒိဋ္ဌိ၃ပါးပယ်လိုက်ပြီရှင်းဆက်သွားလိုက်ဘုရားဗျာရှင်ရဲ့တရားနဲ့ပတ်သက်ပြီးတော့ဝိဇိကိစ္စ16မျိုးဆိုတာရှိတယ်နော်ရှိပါတယ်ခင်ဗျာအရှိကဖြစ်ဘူးလားနောက်ပြုံးမလားအခုကငါပါလဲဆိုရမှာနော်မှန်ပါခင်ဗျာအခုငါပါလဲမယ်ဒုက္ခနဲ့သမှုရိယတလဲကြီးဖြစ်နေတယ်ဥဒုံးစိန်ပဲမှန်ပါတယ်ခင်ဗျာဒီအကြောင်းကိုပုံမှန်သိလိုက်မစိတ်ဘူးရတာဘာကြောင့်လဲသားကြောင့်လဲမဟုတ်ဘူးသမှုကြောင့်လဲမဟုတ်ဘူးဝိရှိကလည်းမလဲမထဲနေဘူးနော်မှန်ပါခင်ဗျာဟိုနတ်ကြီးတို့ရုပ်စိုးကြီးတို့လည်းထဲမတွေ့ပါနဲ့ကိုအထဲကသမှုရိယကြောင့်ကြောက်တာမှန်တယ်မြတ်မှန်ပါခင်ဗျာဟုတ်လားကြောက်ချင်းဟာစိတ်ပြည့်ဝမ်းနည်းစရာအားလုံးရဲ့အကြောင်းလို့ဆိုထားလို့လားလို့ဆိုရပါတယ်ဗျာအဲ့တော့ကိုယ်စီမှာဖြစ်နေတဲ့သမှုရိယကြီးအဲ့ဒီသမှုရိယလေးကြောင့်ဆင်းရဲဒုက္ခအားလုံးဖြစ်နေဒါလေးကိုကိုကပုံမှန်ဒီခန္ဓာကိုယ်ရင်အကြောင်းကြိုးသိလိုက်အဲ့ဒါလေးကိုရှင်သာရိပုတ္တရာကရေဓမ္မဟေတုပ္ပဘောအကျင့်ဖြစ်လာသမျှတရားတွေဖြစ်လာသမျှသင်္ခါရတရားတွေမှာဟေတုပ္ပဘောအကြောင်းလျင်အရင်အမြင့်ရှိကုန်ပြီဒုက္ခနာကိုကြည့်တော့ဒုက္ခနာကိုမှဖြစ်နေတဲ့ဒုက္ခရဲ့အကြောင်းဟာဒုက္ခနာကိုကဖြစ်တတ်တဲ့သမှုရနော်မှန်ပါဗျာဒီအကြောင်းကြောင့်သူမြင်လိုက်တော့ဘုရားတရားဟာအကြောင်းနဲ့အကျိုးပဲဥစည်းကိစ္စ16မျိုးလိုက်နေတော့ဒီမှာနေပေချာပေါက်ပြီးလိုက်နော်မှန်ပါဗျာပေချာပေါက်ပြီးလိုက်တော့ဘုရားတရားနဲ့ပတ်သက်ပြီးတော့တန်တရားကျင်းသွားဝိစည်းကိစ္စကျင်းသွားအကြောင်းကျိုးပေချာပြီးလိုက်ပြီနော်မှန်ပါဗျာအဲ့လိုတန်တရားကျင်းသွားတာလေးဟာဘုရားဘုရားရှင်ရဲ့တရားစိုက်လိုက်မှတ်တယ်ယုံကြည်သွားတယ်ဟမ်မှန်ပါဗျာသရတရားမြဲသွားတယ်အဲ့လိုသရတရားမြဲသွားတာဟာဝိသိကိစ္စကင်းသွားတာကိုကြောင်းကျိုးမှန်မှန်သိလိုက်ပြီနော်မှန်ပါဗျာဝိသိကိစ္စကင်းသွားခြင်းဟာသောတာပန်မှာပယ်ရမယ့်တရားဦးဇင်းတို့ပယ်ပြီးသားဖြစ်သွားတယ်နော်ဖြစ်သွားပါဗျာဒိဋ္ဌိဝိသိကိစ္စသီလပဒပရာမာဒပဟာနိနဆိုတာလေးကြတော့သီလပဒပရာမာဒဆိုတာရှိသေးတယ်ကြနော်ရှိပါဗျာမာရွင်းစွာကျင့်ခြင်းမာရွင်းစွာသုံးသပ်ခြင်းရှိရတော့ပြီပုပ်ပူရဝတိလို့ဆိုတာလေးရှိတယ်။ကိုယ်ချင်းနွားချင်းဆိုတဲ့အာမျိုးလေးနော်။ပါပါဘုရား။တို့ကလေးချမ်းသာရအောင်။အဝေစားမှုပဲနေမှအဲ့လိုဆင်းရဲဒုက္ခခံမှငါတော့ချမ်းသာပြီးရမှာပဲဆိုတဲ့အမြင်မျိုးတွေရဲ့နော်ဟုတ်ပါဗျာနောက်ပြီးတော့တခါတရံမှာလောကီကိစ္စတွေမှာသီလပရပရာမသဆိုတာမျိုးပလာလုံးမျိုးလုံးစင်လေးတွေရှိသေးတယ်ဗျာနော်သိရပါရဲ့မျိုးလုံးစင်လေးတွေကကိုယ်အိမ်ကပိုက်ဆံကထွက်သွားတယ်ဝင်ငွေတွေကလည်းထွက်သွားတာမှာနော်အဲ့ဒီဝင်ငွေတွေကထွက်သွားပြီးတော့ဒီဝင်ငွေကိုပြန်ဖြည့်နိုင်လောက်အောင်လည်းအကျိုးမရှိဒါပေမဲ့လို့မျိုးပလာလုံးနေကြမှုတော့လုံးနေရတယ်ဆိုတဲ့ကိစ္စမျိုးလေးတွေလည်းပဲတခါတည်းသီလပ္ပပရမတာနဲ့ထည့်နော်ပါပါဗျာရှင်ပြီးတဲ့အခါနတ်ပြတို့ဘာတို့ပေါ့ဗျာဟုတ်ပါဗျာဦးဇင်းတို့တရားဟောရင်ကြောပွဲသင်ရမယ်လို့ကြောပွဲထည့်ရမယ်လို့ဘာတို့ဆိုတာလည်းသီလပ္ပပရမတာနဲ့ပါရဲ့ပါပါလေဗျာအားတော့ဦးဇင်းစိန်တို့ကဒီမှာတရားဝဲမှာမိဖို့ဆိုပြီးကောက်ကောက်နေကြရည်ဟာဟာသီလပရပရမတာရဲ့ဖြစ်ပေါ်မှာကြောက်ရသေးတယ်ဟုတ်လားအဲ့လိုလုံလုံလုံစင်လေးတွေတခါတည်းရန်ရှိတယ်အဲဒါလေးတွေကြတော့ယဉ်ကျေးမှုယဉ်ကျွေးမှုဆိုတဲ့ဟာလေးမျိုးယဉ်ကျေးမှုဆိုတာလေးနဲ့ကားကာပြီးတော့ဦးဇင်းတို့လည်းပဲလုတ်ကောင်းနေကြတာလေးတွေရှိသေးတယ်နော်ရှိပါရဲ့ခင်ဗျာပတ်ဝန်းကျင်ကရှိသေးတယ်ဆိုတဲ့ယဉ်ကျေးမှုလေးနဲ့ဒါမှမဟုတ်တကယ်လည်းအကျိုးမပြုဘူးဟမ်ရင်ကျေးမှုအရာလည်းပဲဆက်ပြီးရင်ကျေးနေအပိတ်မဟုတ်တော့ဘူးဆိုရင်
တခါတည်းရန်ဖြတ်ပြစ်တင်တာလေးတွေလည်းကြားပါပဲနော်ကြားပါပါဘုရားဒိဋ္ဌိပယ်ပြီးပြီနော်အမှန်ပါဘုရားဒီလိုပယ်လိုက်တယ်လေကိုယ်မှာဖြစ်တဲ့စိတ်ဆင်းရဲဒုက္ခဟာသားကြောင့်လည်းမဟုတ်ဘူးသမီးကြောင့်လည်းမဟုတ်ဘူးပိုးဝေကတဟိတုလည်းမဟုတ်ဘူးနော်အမှန်ပါဘုရားဣဒ္ဓရနေမာလာနာလည်းမဟုတ်ဘူးအာဟိတုအပိစရာလည်းမဟုတ်ဘူးအကြောင်းတော့ရှိတယ်အဲ့ဒီအကြောင်းဟာဘာလို့လဲကိုယ်စီကချစ်တတ်တဲ့စိတ်ကိုယ်စီကတွေ့တာတတ်တဲ့စိတ်ကိုယ်စီကမြတ်နိုးတတ်တဲ့စိတ်ကိုယ်စီကဆုံးမတတ်တဲ့စိတ်နော်အဲဒီစိတ်ကလေးဟာတို့ကိုအပူပြိုက်နေတာပဲအကြောင်းကျိုးသိလိုက်ဟမ်မှန်ပါပါဘုရားပညာလေးရတော့ရတော့တော့အဲဒီတွေ့တာတတ်တဲ့စိတ်ကလေးကိုပယ်လိုက်ရင်တစ်ဖက်မှာပါပြီမလဲအပူငိမ့်တယ်ငိမ့်တယ်ပါဘုရားအပူငိမ့်အဲ့တော့ပယ်လိုက်လို့အပူငိမ့်သွားတာလေးကိုဘာခေါ်တယ်လဲဒီရောတာလေးခေါ်နော်မှန်ပါဗျာဘာကြောင့်ဒီအပူလေးကငိမ့်သွားတာလဲတွေ့တာစိတ်ကြောင့်ဆင်းရဲဒုက္ခဖြစ်တယ်လို့ဆိုတဲ့အတိလေးကြောင့်ပညာရအထံဇာနံဒီအထဒီရောတာသစ္စာကြီးဆိုအကျိုးနော်မှန်ပါဗျာဇာနပညာရဇာနပညာနဲ့သိတယ်ဆိုတာဘာလို့လဲမေဃသစ္စာအတိလေးကိုဒီမှာကိန်းလာလောကီသစ္စာနှစ်ပါးတည်းကနေပြီးဦးဇင်းတို့ခုံးပြီးလောကီလောကုတ္တရာသစ္စာနှစ်ပါးတည်းမရောက်နိုင်ဘူးရောက်နိုင်ပါတယ်ဘယ်အဆင်းနဲ့ရောက်သွားနိုင်တယ်လဲအနေဆုံးသောတာပန်ဆက်ပြီးရောက်တယ်နော်မှန်ပါဗျာဟုတ်လားအဲ့တော့သောတာပန်ဖြစ်ဖို့ဆိုတာဦးဥထုံးစိန်တို့မှာနော်မှန်ပါဗျာဒါတဏိနပဟာတပါဒါတနေနသုဒ္ဓတာတိသာဆိုတဲ့တရားနာခြင်းတရားဆွေးနွေးခြင်းဆိုတဲ့အမြင်လေးနဲ့နော်အဲလိုအမြင်ဉာဏ်လေးနဲ့ဒိဋ္ဌိနဲ့ဝုစီကိစ္စကိုပဲပြီးတော့ရည်စည်းချောင်းတဲ့ပေါ့ဗျာနော်မှန်ပါဗျာရည်စည်းချောင်းတဲ့ဆိုတာကဒုက္ခကြီးကြီးကျယ်ကျယ်ရောက်ပြန်မလဲနိုင်တော့တဲ့ရည်စည်းချောင်းမှန်ပါဗျာသောတာပန္နသောတာအာပန္နရေအရင်တည်းကိုရောက်သွားပြီနော်မှန်ပါခင်ဗျာရေစီးချောင်းအရင်တည်းကိုရောက်သွားပြီမေကတိဥသောရေစီးချောင်းအရင်တည်းကိုရောက်သွားပြီဘာကြောင့်လဲဒိဋ္ဌိကိုပယ်လိုက်လို့ဝိစီကိစ္စကိုပယ်လိုက်လို့မှန်ပါခင်ဗျာဒိဋ္ဌိဝိစီကိစ္စပဟာနေနသုလသောတာပန္နောနာမဟောတိအနည်းဆုံးအငယ်စားသောတာပန်ဖြစ်ပါသည်ဟုတ်လားမှန်ပါဗျာပယ်နိုင်ရင်ပြောတာနော်မှန်ပါဗျာအဲ့ဒါလို့ပယ်ဖို့အတွက်ကဒသနဉာဏ်တဲ့ဥဆုံးစဉ်ကဒသနီနာပဟာတပါကြားခြင်းနာခြင်းဆွေးနွေးခြင်းနဲ့ရနိုင်ပါလေနော်မှန်ပါဗျာအဲ့ဒါလို့ရနိုင်အောင်ဥဆုံးစဉ်တို့နောက်ဥပုပ်ပြီးကြမှာဘာဝနာရပဟာတပါဆက်ကြအောင်အဲ့ဒါကိုဟုတ်လားဒီလိုဒီဘက်ကသံဃာကံဆိုရဲအကြောင်းပေါ့နော်မှန်ပါဗျာဥမာပြင်ဗျာမျိုးက5ယောက်ရှိတယ်အဲ့လို5ယောက်ရှိရဲ့ကကိုယ်နဲ့ရံမှုနဲ့တိုက်လိုက်ခိုက်လိုက်တာသောတာပန်ဆိုတဲ့အဆင့်မှာရံမှုမရောက်ပြီးသွားတယ်ပုံလို့နေနော်မှန်ပါဗျာဒိဋ္ဌိနဲ့ဝိသုကိစ္စဒါအနုပယပယ်နဲ့မှာသီလပဒပရမတာမပါလို့နော်မှန်ပါဗျာအဲ့လိုတိုက်လိုက်တော့ကြံတဲ့ရံမှု၅ယောက်ကလည်းပဲအားနေတဲ့လောက်တော့နေသွားတာသောတာပန်ကចံသားတွေကိုမပယ်နိုင်သေးပေမဲ့အားနေသွားတယ်နော်မှန်ပါဗျာကာမရာဂနိတိယအားနေသွားမယ်ပဋိဃာနိတိယအားနေသွားမယ်ဘဝရာဂနိတိယအားနေသွားမယ်မာနာနိတိယအဝိဇ္ဇာနိတိယသူပယ်လိုက်တာပါလဲဒိဋ္ဌာနိတိယနဲ့ဝုစီကိစ္စနိတိယနော်မှန်ပါဗျာအဲ့ဒီတစ်ပါးအပြတ်မြောက်တယ်အပြတ်နိုင်လိုက်
Now the Graga seen Yawla and Kajaro. Someone that beat out of Tatas Yamalu. Ane Dware, young Nayaku, who be Ane in Neon Luka. Ave Dwa. Katan and Aro, who, huh? Eragu, Rami Megan, Bawu Dwa, the Nukara Aki, Tai Ane Dwa, Luna, Soda Pan. Ane on the Bia Yari. Huh? Oh, yeah. Ariane is the same day like the Kajaro. Kamara and Bia Yali Boya, Naganjaro, Dalit is the same, and two talent is the war. Huh? Oh, yeah. Two da Biro Mana Nubia, Waraga Nubia, Wiza Nubia. นูตะติจันนี่เลยนะฮะอมาเลยฮะอันนี้อ๋อปฏิกันนี่เนี่ยฮะอมาเลยฮะปฏิกันนี่เนี่ยกามรากันนี่เนี่ยดีเนี่ยอยู่ชัดๆนะสรุปอนาคันเส้นยောက်ลายยันนี่4รอบดีกว่าดี3รอบก็จันนี่ดาใบตอลีอาเน่ก็ฮะอมาเลยฮะปฏิกันเลยสรุปมานะ ဘဝဝိဇ္ဇာဒုမကြံမာတော့ဥထုံးစိန်တို့ဦးစင်းတို့ကိုထိုင်းနေတဲ့ကိုရေတွေးတဲ့အောင်ကျူးစားနေကြတယ်ဆိုတဲ့သဘောပဲနော်မှန်ပါဗျာဟိုစာရဲကတက်ထားလို့ဒုနဲ့မဆိုင်မအောင်မင်းနဲ့ခုလိုတရားနာရင်နဲ့ကိုယ့်ရဲ့အဋ္ဌညာလေးတွေအစင်တန်းလေးမြင့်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 လာအောင်ကျူးစားလူရေတွေးတက်လာ มามาเถอะดูเยตวยเด็ดล่ะเอาซะเตย่าတော့นาวาเนี่ยดาบิเมอีตวยเด็ดมะล่ะกูสวยเลยเว้ยรู้ไสนูมานาดูมะน่ะกูเนาะมาเถอะอะดูเลยดาอิญมีนาท่องนาหลอกเว้ยย่าตัวได้บุอุตุดาลีเนี่ยปุญญะญินบุหลอกโหตองซูบาดูเด้ฮล่ะบุอุตุดาอะเปกูอ่ะตุฎะญาณหลอกอยู่ตัวไปสวยเออปุญญะกูญินบุก้าวนี่ เออดูดูแลได้ยောက်ก็โบดองซูเลยเอ้อโนญินบ่ปู่เนาะมาครับพี่กูอ่ะเตียอ้าทุบเลยสู่ว่าก็ปูปี้ตีละออกปูปี้แล้วปู่สิมาเปาะๆเนี่ยสิทธิ์ตะตะโหลงเงินละเปาะๆเนี่ยสิทธิ์ตะสู่ว่าญั่นน่ะกูเปาะดําเลยเนาะมาครับยินจี้ได้สิทธิ์ตะตะโหลงเงินละออกชูซ้าอ่ะชี้เสียรอญีญาเปาะดูเอ้อโน ခါတရားကြတော့ဦးဇင်းတို့အဲ့လိုခမာမာရဟန်းတန်ကတော့မြောက်ဘူးထုံတုံးမြူထားတဲ့မြူလိုပဲလို့ပြောလို့ပြောတာရှိတယ်ဟမ်မှန်ပါဗျာအဲ့တော့တရားနာနေပြီမဲ့လို့ကိုကထုံတုံးမြူထားတယ်လို့ဒီတောင်းတောင်းကင်းကင်းကြီးဖြစ်နေကြတယ်လည်းပဲအဆင်မပြေဘူးဗျာတရားအကျိုးမရဟမ်မှန်ပါဗျာပညာအထံဇာနာတိဆိုရယ်လုံးပြီမရောက်တော့ကိုဒီမှာအကျိုးပြန်မလား အဲ့တော့အကျိုးပြန်လာအောင်မိမိတို့ကကြိုးစားရမယ်နော်မှန်ပါဗျာဒါကြိုးစားအဲ့လိုအစဉ်တန်းမြင်အောင်လုပ်တော့ဦးဇင်းတို့ဒီတိက္ကလည်းပဲလူကြီးရွယ်ချက်လူကြီးမှန်းချက်ဆိုတာဘာလဲဆိုတော့ဆရာတော်ကြီးကတော့တတ္တလောကကြီးမှန်းချက်ဆိုတဲ့ဆောင်းပါးလေးတခုရေးထားတာရှိတယ်နော်မှန်ပါဗျာဒီသုံးပါးကြီးစာအုပ်လေးဆိုဟိုပါလူကြီးလူ ไอ้เจมันเลยปาเนี่ยดีไปตัตตโลกะอิมันเจ็ดสอตัตวะเนี่ยบาอิมันပြီးတော့ဖြစ်လာကြတယ်လေပေါ့ဟမ်တัตวะကြီးရဲ့နောက်ဆုံးပန်းတိုင်ဟာဘာလဲဒါအဋိညာစင်တန်းမြင့်ဖို့ပဲဟုတ်လားမှန်ပါဗျာအတွေးကောပညာဆိုတာပညာရဲ့တန်ဖို့သိလာဖို့ဟမ်လောကကြီးလာလာအောင်ခံပြီးဖို့လောကကြီးပြည့်ပြည့်ရှိလာအောင်ခံပြီးဖို့ အဲ့လိုခံပြီးနိုင်တဲ့ပညာမျိုးရအောင်စေတမြင့်မြို့ဒီလိုဒါမျိုးကိုခွဲပေးတာနော်မှန်ပါဗျာဒီဆင်းရောက်တော့သောတာပန်ဟဲ့ဒီဆင်းရောက်တော့တရားကန်ဟဲ့ဒီဆင်းရောက်တော့အနာကန်ဟဲ့အဲအခုဘာသာတရားကလည်းပဲတပြေးပြေးနဲ့နောက်ကသိပ္ပံကလိုက်တာပေါ့ဦးဇင်းတို့စဉ်းစားကြရလေးတွေလည်းပေါ်လာတယ်နော်မှန်ပါဗျာဦးဇင်းတို့
နိဗ္ဗာန်ဆိုတာရှိတော့မှဘယ်မှာရှာလဲညီမရှာကြပါလားဗျာညီမရှာကြတာထုံးတယ်เนาะဒီလောက်ဘယ်လိုပြည်များဒီခေတ်ကျတော့နိဗ္ဗာန်ဆိုတဲ့စကားလုံးကိုလူတွေကကိုအတွင်းမှာပြန်ရှာလာမှန်ပါဗျာအဲ့လိုကိုအတွင်းမှာပြန်ရှာလာတာဘာကြောင့်လဲဆိုတော့အဝေးလိုက်ရှာနေရတာသိပင်မှနေပြီဒီလိုမှန်ပါဗျာပြန်မှလာလို့ပြန်ပြီးအဲ့ထက်ပြန်ကြည့်အဲ့တော့ရှေးတုန်းကနေမတူတော့ဘူးเนาะတဖြည်းဖြည်းပြောင်းလဲလာတာလေးတူပါဘူးဗျာဟုတ်ကဲ့လို့နောက်ဘာပြည့်လာမလဲဆိုနောက်ငရဲလို့နတ်ပြီပေါ့တို့လို့ကိုယ်ခန္ဓာကိုယ်လေးကိုအများရှားလာကြမယ်မှန်ပါဗျာဘာပြည့်လို့လဲဆိုတော့ငရဲဆိုတာကပါဠိနိရိယပုဂ္ဂလာတဲ့ဟာကိုအတူနဲ့နော်မှန်ပါဗျာစိတ်ထဲမှာဆင်းရဲနေတယ်ပင်မနေတယ်ကိုယ်စိတ်မှာကြီးကြီးလင်းလင်းမရှိဘူးနောက်ကျုအဲ့ဒါတော့နောက်ကျုနေတဲ့အချိန်ကြီးလင်းတဲ့စိတ်ကလေးတစ်စက်ကလေးမှဝင်မလာနော်မှန်ပါဗျာအဲ့ဒါတော့ဝင်မလာတာလေးဆင်းရဲစိတ်ဝင်နေတာလေးချမ်းသာကင်းတဲ့စိတ်ဖြစ်နေလို့သူနိရိယနိရိယချမ်းသာကင်းတော့စိတ်အစင်ဟုတ်လားအဲ့တော့ငရဲဆိုတာကိုယ်စိတ်ဆင်းရဲနေမိမိစိတ်ဆင်းရဲနေတဲ့အချိန်မိမိစိတ်ချမ်းသာမှုကင်းနေတဲ့အချိန်မိမိမှာဒေါသတွေဖြစ်နေတဲ့အချိန်မာနတွေဖြစ်နေတဲ့အချိန်နော်မှန်ပါဗျာလူကလည်းပဲအဲ့ဒီအချိန်ကများတာဒေါသပြင်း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 မာနကောက်ပြင်းနော်မှန်ပါဗျာလွယ်တကူကောက်ကင်လို့လွယ်တဲ့ပစ္စည်းတွေကတော့မရှိဘူးဗျာနော်မေတ္တာတို့စေတနာတို့ကရုဏာတို့မုဒိတာတို့ဆိုတာကောက်ကံရတာခက်ပုံရတယ်အလှမ်းသိမ့်မမီဘူးနဲ့ဒီလိုဆိုတယ်အဲ့တော့ဘုရားအဲ့လိုစိတ်ကလေးတွေကိုပြောင်းသွားနော်အတွင်းကဖြစ်လာတဲ့စိတ်ကလေးတွေငရဲစိတ်ကလေးတွေပေါ့မာနဆိုတာလည်းငရဲစိတ်ပဲမဟုတ်လားလို့နော်ပါပါဘုရားအဲ့လိုငရဲစိတ်ကလေးတွေဟောအတူတပြည့်ဥတွန်းစိန်တို့စေလာကြီးကလည်းဦးသွင်းစေကိုခေါင်းရင်းကအိမ်နဲ့လည်းပဲနည်းနည်းလေးတရားဝစာဖြည့်ထားတယ်ဆိုတော့ဗျာနော်မှန်ပါဗျာအဲ့လိုစကားခွန်ကြီးခွန်ငယ်လေးပြောပြီးအဲ့ဒီခေါင်းရင်းအိမ်ကမိသားစုကပျော်ရွှင်ပါပါနဲ့ဟီလာဝါလာရီမောနေကြတာဦးသွင်းစေအိမ်ကနေကြားရင်ဘယ်နဲ့နေပါ့မလဲမုဒိတာပွားနိုင်မှာပွားနိုင်တော့ပါဗျာပွားနိုင်နော်မှန်ပါဗျာကိုပဲအိမ်မှာပြောလို့စိတ်ထဲမှာချမ်းသာလို့မိသားစုကြီးကဥထုစိတ်ရင်ထဲမှာပါပြည့်သူတို့ပြောတာနဲ့အမြဲဒီမှာလာပြီးဒုက္ခမရောက်ဘူးမှန်ပါဗျာရောက်တယ်နော်မုဒိတာမထားနိုင်အဲ့ဒီစိတ်ဘာဆိုင်လို့လဲကိုကပြောနာကိုလာပြီးဆင်းရောကိုယ်လက်ခံတာမလားဘူးကိုလက်ခံတာပါသူတို့ကလှုပ်တာမဟုတ်ဘူးမှန်ပါဗျာဟောကိုကကိုဒီမှာပူပေါင်းပူပေါင်းနေတယ်အဲ့ဒါဥပမာကြီးကဖားကြီးခေါ်တယ်နော်မှန်ပါဗျာဒီလောကကြီးမှာအဲ့လိုဟာမျိုးလေးတွေများတယ်ပြောတာဟုတ်လားမှန်ပါဗျာအဲ့လိုမျိုးမုဒိတာပွားဖို့လွယ်ပါမလားမလွယ်ပါဘူးနော်အဲ့လိုမလွယ်တဲ့အချိန်အဲ့ဒီအချိန်ဟာတစ်ဖက်အိမ်ကနတ်စည်းစိမ်ခံစားတယ်ဥထုံးစိန်ကြငရေကြရေကြနော်မှန်ပါဗျာဟာသူနတ်စည်းစိန်ခံလာတာနဲ့ကိုယ့်ကိုယ်ကိုငရေချပြစ်သူနဲ့အတူလိုက်ပြီးနတ်စည်းစိန်မခံနိုင်မုရိဒာမဖြစ်နိုင်မှန်ပါဗျာဟုတ်လားမုရိဒာဖြစ်လိုက်သူတို့ပြောတယ်ကိုယ်လည်းပြောသွားသူတို့စီကအပြောလေးကူးတာနော်ဆိုဘာကြောင့်ဒီလိုမခံစားနိုင်ရတာလဲကိုယ့်စိတ်ကိုစဉ်းစားမြင်အောင်ဥထုံးစိန်တော့မပွားများဘူးနော်မှန်ပါဗျာမြင်လာတဲ့စိတ်ကလေးတွေညာလာမပွားဟုတ်လားမှန်ပါဗျာအနေနာစိတ်ကလေးတွေသူလက်ခံပြီးတော့ပြင်းတော့အဲ့အနေနာစိတ်ကလေးတွေကောင်းတဲ့ထင်ပြီးမွေးဘယ်သူလဲကောင်းတဲ့ထင်တာလဲအဝိဇ္ဇာနဲ့မာနနဲ့ပေါင်းလိုက်ပြီးတာနော်မှန်ပါဗျာမာနလေးကတော်တော်ဆိုးတယ်အနာကမပယ်နိုင်ဘူးဆိုတာအဲ့ဒါကြောင့်ဟုတ်လားမှန်ပါဗျာသူကာမရာဂနုပိယဒုစိန်တို့ဝိဒါခနဲ့ဓမ္မရိနာထဲကလို့ပြောတယ်နော်မှန်ပါဗျာဝိဒါခသောတဝါဂံနေတဂရဂံဖြစ်တဂရဂံနေအနာဂံဖြစ်လာတော့အိမ်ရောက်တဲ့အခါကျတော့ဓမ္မရိနာကိုသူ့ရှိတဲ့ပစ္စည်းတွေဒုစိန်အကုန်တွဲတယ်နော်မှန်ပါဗျာ
့ပစ္စည်းတွေလွှဲလိုက်ပြီလွှဲလိုက်ပြီးတော့သူဘယ်လိုနေထိုင်မလဲဒါနှမလို့နော်မမမေလို့သဘောထားပြီနှမလို့အမေလို့ပဲကျွေးတယ်လို့နေသူစားတော့မယ်ကာမဂုဏ်စိတ်မရှိတော့ဘူးကိုမမဗျာဒီပစ္စည်းတွေနဲ့ပတ်သက်ပြီးဒါရင်းပေါ်ငါငါဥစ္စာဆိုတဲ့တွေ့တာခင်မင်းမရှိတော့ဘူးအဲ့ဒါလို့မရှိလောက်အောင်ဒီကိုစွန့်တယ်သူကမာနကျန်နေတယ်နော်မှန်ပါဗျာမာနကျန်နေတယ်သူကောင်းကြီးပြောတယ်လို့ပေါ့ယဟနာဖြစ်မဖြစ်နည်းနည်းလေးမြောက်ပြောကြည့်ပါသူကအမြောက်ကြိုက်တတ်တယ်မြောက်ပြောကြည့်လိုက်လေနှခမ်းလေးအပေါ်တွန့်လာတယ်ပေါ်တွန့်နေတော့သဘောကျတာနော်အောက်ကုတ်သွားရင်မကြည်နတ်တာနှခမ်းလေးအပေါ်တွန့်လာတယ်ဆိုရင်ဘယ်တော့ရမ်းမှမဖြစ်သေးဘူးဘာဖြစ်လို့လဲဆိုတော့အနာဂံတော့ဖြစ်ချင်းဖြစ်မယ်မာနာလေးကြံနေတယ်သူ့မြောက်ပြောတယ်ကြိုက်ဘူးမြောက်ပြောတာကြိုက်နှိမ်ပြောတာဘယ်ကြိုက်တော့မာနာနော်မာနာဗျာဤတော့ဟာမတည်ဘူးငါဖြစ်တယ်ငါလေးဆိုတော့အဲ့ဒီစိတ်သက်ကလေးကောင်းနေတယ်လို့ခင်ဗျားတို့ကြိုးပြီးသင်နေတယ်မြတ်ဘာဝနာတိုးလို့ရအောင်မလားလို့တိုးမရဘူးဗျာဟုတ်လားဘာဝနာမတိုးတဲ့အပြင်ခင်ဗျားတို့ကြည့်တော့ဒီနုပါရဏလမ်းစဉ်ကဘာတတ်ဘာလိုအောင်မဲ့ဟာတယ်မှန်ပါဗျာဆရာတော်ကြီးရေးထားတယ်ဘာတတ်ဘာဆိုရနော်မှန်ပါဗျာဘာတတ်ဘာလိုအောင်မဲ့တရားကြီးပွားအောင်ပွားအောင်ပြန်တက်ပြီးလုပ်အဲ့ဒီဘာဝနာကဘုစုဘာဝနာဖြစ်မယ်ဘာဝနာအမောဟိတုဘာဝနာဆိုတာဉာဏ်ဉာဏ်မြင့်လာမယ်နော်မှန်ပါဗျာမောဟပြင်းသွားမယ်မောဟယော့သွားဘုဒ္ဓဆိုင်တို့ဘာဝနာကအာမောဟမဖြစ်ဘဲနဲ့မောဟများများမှန်ပါဗျာမောဟဖြစ်ဖြစ်လာတော့မောဟကိုပွားတယ်လို့ကြည်လာတော့အဲ့ဒီဘာဝနာမှန်မှမလားဆိုရင်မှန်ပါမှန်ပါဘူးဗျာဟိုရင်သမာဓိဋ္ဌိနဲ့ပွားနေတဲ့ဟာမဟုတ်ဘူးမိစ္ဆာဓိဋ္ဌိနဲ့ပွားနေတဲ့ဘာဝနာနော်မှန်ပါဗျာမောဟရဲ့ပြန်ရအဲ့တော့ဘာဝနာဆိုတဲ့လူလားနော်ဥထုံးစင်ရဲ့ခန္ဓာကိုယ်ထဲမှာဒေဝဂတိနဲ့နိရိယဂတိပေါ့နော်မှန်ပါဗျာဒေဝဂတိခင်ဗျားတို့ကျုပ်တို့ဘာသာပြန်လိုက်ဒေဝဒိဗ္ဗဆိုပုံပတ်လာနော်မှန်ပါဗျာဥထုံးစင်တို့ပြောတဲ့နာထနတ်ဆိုတာကနာထကလားနော်မှန်ပါဗျာအခုတော့ဒေဝနတ်လို့ပဲဘာသာပြန်ကြတာပေါ့ပုတ်ကတော့နာထနာထဆိုတာဘာလဲကိုးပွေရကိုးပွေရကိုနတ်လို့ခေါ်နော်မှန်ပါဒီကဒေဝဒိဗ္ဗဆိုတာကတောက်ပခြင်းဒိဗ္ဗရဟမ်မှန်ပါဗျာတောက်ပအောင်ဘာအရေးကြီးလာလဲဆိုတော့စင်ကြယ်မှုလို့လားကြီးလင်းမှုလို့လားတန်ရှင်းမှုလို့လားနော်မှန်ပါအဲ့တော့ကြည်လင်တန်ရှင်းတဲ့စိတ်အစဉ်ဟာတောက်ပါရေဒေဝဒေဝကတိဒီလိုစိတ်မှာကြည်လင်တန်ရှင်းတဲ့မေတ္တာစိတ်ကရုဏာစိတ်နော်မှန်ပါဗျာဥပိ္ပာစိတ်ဒီသုံးပါးလောက်ထားလိုက်ပါဦးစိတ်မြင့်နိုင်တာဒါလေးပဲထားတော့နော်မေတ္တာကရုဏာမုပိ္ပာစောစောကပြောလို့ပေါ့တကယ်ချင်းချဲပေါက်လိုက်ရင်ဝမ်းသာနိုင်ရမယ်နော်မှန်ပါဗျာချီးလို့ရအောင်လို့ဒီဟာလေးလည်းပါပါလိမ့်မုဒိတာရပဟာသောစုဆိုတဲ့ဟာမျိုးတခါတရံကြတော့လေမုဒိတာဆိုတာကသူများကိုရည်ခြင်းလို့ပြောင်းတာနောက်တာလည်းမုဒိတာတော့မဟုတ်ဘူးသူနေနော်မှန်ပါဗျာပြောင်းတာနောက်တာမျိုးပါအဲကိုကချီးခြင်းလို့သူချမ်းသာပါစေဆိုတာလည်းပဲမုဒိတာမဟုတ်ဘူးသူနေသူကသူချမ်းသာတာလေးကိုကိုကဒီမှာစိတ်แท้ကိုဥပ္ပီယူနိုင်ဒီနဲ့ထားဒီနဲ့နဲ့လက်ခံနိုင်နော်အဲ့ဒါလေးကိုမုဒိတာပွားတယ်စိတ်ကြည်တာနော်မှန်ပါဗျာဟာဒီကောင်เจ้าတော်ကရန်သားသူသူချဲပေါက်သွားတယ်ဒီကောင်တော့ငါကြွားတော့မှာပဲဆိုတဲ့အမိမျိုးနဲ့မကြည်မနှက်ပြစ်လိုက်ပါလေသူပစ္စည်းမြည်ပြီးကိုယ်မှာအကုသို့ဝင်တာနော်မှန်ပါဗျာအဲ့ဒီအကုသို့ဝင်တာကိုမြန်မာလိုပဲလို့ခေါ်တယ်ညူစုတယ်လို့မခေါ်ဘူးဟုတ်ပါဘူးဗျာညူစုတယ်ဒီများပစ္စည်းကိုကြည့်ပြီးတော့ဘုရားညူစုတာဒီများချမ်းသာကိုကြည့်ပြီးတော့နော်မှန်ပါဗျာအဲ့လိုညူစုတာကိုပါဠိလိုကြတော့ပါလေဣဿာလို့ခေါ်တယ်နော်မှန်ပါဗျာ
ိုးပြည့်စည်နှမျောတာကတမျိုးကိုယ်ပြိုင်လာမှကြောက်လို့ပညာချမ်းသာတာမျိုးဆိုတာကမစ္စရိယကိုယ်နော်မှန်ပါဗျာကိုယ်မိလာမှကြောက်လို့ရင်းနှီးထုတ်ဝေးနိုင်ပြီလာချီတာမချီနိုင်ဘူးဆိုတာမျိုးကပါလေမစ္စရိယကိုယ်လေနော်မှန်ပါဗျာကိုယ်ပြည့်စည်ကိုဝန်တိုးတာအဲ့ဒါမျိုးကဝန်တိုးတာကမစ္စရိယယူစုစောင်းကြောင်းတာကအိတ်တာအိတ်တာဘယ်လိုနော်အဲ့ဒီစိတ်တွေဟောသူများပြင့်တာကိုကိုယ်ဒီမှာယူတာနောက်ကျူတာဟုတ်လားမှန်ပါဗျာကြောင်းမြန်ယူတာသူတို့ချမ်းသာနေတာကိုကိုယ်ဆင်းရဲအောင်ကိုယ့်အကူကြမ်းမှန်လုပ်ဆိုတော့စိတ်ဆင်းရဲနေအိတ်တာဖြစ်လဲစိတ်ဆင်းရဲမေတ္တရာဖြစ်လဲဆင်းရဲဝန်တိုစိတ်လဲမလာဘူးမလားလို့မလာပါဘူးဟုတ်လားကြပြားလေးရှိတယ်မလားဝန်တိုမှုကမလာရကြီးဆိုတော့ဝန်တိုစိတ်လဲမလာဘူးယူစုစိတ်လဲမလာထောင်ထားတဲ့မာနစိတ်လည်းမလားနော်အဲ့ဒီမလားတဲ့စိတ်ကြီးမျိုးကျွတ်လို့ဘာဝနာဆိုလို့အဲ့ဓာကြီးပွားနေဒီထဲမှာငရဲဝိရိယကတိရရောက်နော်မှန်ပါဗျာဝိရိယကတိစိတ်ဆင်းရဲစိတ်ဆင်းရဲတယ်ဆိုတာရင်ထဲမှာပဲဒါဖြင့်ငရဲဆိုတာလည်းကျွတ်လို့ကျွတ်လို့ရင်ထဲမှာပဲရှိမှန်ပါဗျာအဲ့ဒီငရဲလေးတွေကင်းသွားတယ်စိတ်ကလေးကြည်လင်းလာတယ်ဒီများချမ်းသာတာလည်းကြည်လက်တယ်နော်မှန်ပါဗျာသူများချမ်းသာတော့သူများကျေနပ်မယ်အဲ့ဒီကျေနပ်တဲ့စိတ်ကိုကလည်းကျေနပ်တယ်လို့ကိုယ်လည်းအဲကိုမကျေနပ်ဘူးဆိုရင်မကျေနပ်တဲ့စိတ်ပြီးပြီးတော့တစ်ချိန်ချိန်မှာမဖြစ်လာအောင်ပဲပရိယုတ်ဌာနကနေဝိတိတ်ကမတိရောက်မလာဘူးရောက်လာနိုင်ပါရဲ့ဗျာကိလေသာတော့ပရိယုတ်ဌာနဆိုတော့ကိလေသာအညစ်အကြေးမှန်ပါတယ်ကြွာနေတယ်ဒီထဲမှာစိတ်ထဲမှာရွာနေအချက်ချက်တော့ကလန့်ထိုးလိုက်ဦးမှာပဲဆိုရင်ဟာပြီနော်။မှန်ပါဗျာ။အဲ့ဒီဟာလေးကတဖြည်းဖြည်းရင့်လာရင်ဘာဖြစ်လဲ။ဝိတိတ်ကမဝိတိတ်ကမဆိုတာဘာလဲ။လွန်ကျူးပြီ။ကာယကံဝစီကံတို့နဲ့လွန်ကျူးလိုက်နော်။ဝိတိတ်ကမလွန်ကျူးတယ်နော်။ပရိယုတ်ထရဏဆိုတာကြွအနုတ္တယဆိုတာကတော့နောက်တူတူမှာဖြစ်တတ်တယ်ပေါ့။ကြောင်းတိုက်ဆိုင်ဖြစ်တတ်တယ်မဖြစ်သေးပေမဲ့လို့နော်။မှန်ပါဗျာ။ဟုတ်လားဒါတော့ဒီမှာမာနာနုတ္တိယကျမ်းနေတတ်ပြီလေနော်မှန်ပါဗျာပစ္စည်းဥစ္စာတွေကဓမ္မရိညာကိုလွှဲလိုက်တယ်ဆိုရင်ဟမ်မှန်ပါဗျာမာနာနုတ္တိယကျမ်းနေပြီလေအဲတော့ဓမ္မရိညာကြတော့ဒီပစ္စည်းကသူကလွှဲတယ်လွှဲတော့ဒီပစ္စည်းငါယူရမလားဟမ်မှန်ပါဗျာသူထွေးပြီးသားတည်းတည်းငါဘာလို့မြည်သွားမှာလဲဆိုတော့မာနပဲမို့လားလို့မာနမာနပါဗျာအဲ့ဒါကိုပဋ္ဌာန်းပစ္စည်းလို့ခေါ်တာရှိတယ်အကုသလံဓမ္မပဋိစ္စကုသလောဓမ္မဥပ္ပစ္စတိအာရမဏပစ္စယဟမ်မှန်ပါဗျာအကုသို့မီးပြီးတော့ကုသို့ဖြစ်တာတွေလည်းရှိတယ်ခါတရားကြတော့ဟုတ်လားမှန်ပါဗျာခါတရားကြတော့ကုသို့မီးပြီးတော့အကုသို့ဖြစ်တာတွေလည်းရှိတယ်ရှိပါတယ်ဗျာသူကအဲ့ဒါကြတော့ဒီဒါနံတတဝသီလံသမာဓိစိတ်တို့ဟာဥပောတကံမံကတ္တဝတံအာရဘရာဟောဥပ္ပစ္စတိဒိဋ္ဌိဥပ္ပစ္စတိဟမ်ဟာဗျာဒါနံအတုဒါနကိုတတဝသူကြီးသီလံဥပုတ်သီလကိုဟမ်ဥပောတကံမံဥပုတ်သီလကို၆တည်ကြီးဟမ်တံအာရဘထူလူချင်းတည်ဥသောဒါနဆောက်တည်ခြင်းပြီးသောသီလပွားများခြင်းတည်ဥသောဘာဝနာကိုအကြောင်းပြု၏ဗရာဟောစွဲလန်းနှင့်တဲ့ကန့်ကြီးခြင်းပြီးဥပ္ပစ္စတိဖြစ်၏နော်မှန်ပါဗျာဒိဋ္ဌိအယူမှားခြင်းပြီးဥပ္ပစ္စတိဖြစ်၏သောတာပန်အနုံးကပယ်ခဲ့တဲ့ဒိဋ္ဌိနော်မှန်ပါဗျာပုပ္ပိကတဟိတုဒိဋ္ဌိဖြစ်တတ်တယ်ဣဒ္ဓရနေမာနဟိတုဒိဋ္ဌိဖြစ်တတ်တယ်အာဟိတုအပိစယဒိဋ္ဌိဖြစ်တတ်အင်္ဂါဒါလေးယူလိုက်တယ်ဒါနာလေးယူလိုက်တယ်နော်နောက်ဘုရားကောင်းအောင်လို့ဆိုရင်နောက်တူပိုးပိကတရေးဒိဋ္ဌိတွေဝင်တော့မှာမှန်ပါဗျာနော်အဲမှာရဗျာအဲ့ဒါဟာမျိုးကိုတံအာရဘရာဟောဥပ္ပစ္စတိဒိဋ္ဌိဥပ္ပစ္စတိဒီဟာကိုပြောတာနော်သောမနတံဥပ္ပစ္စတိဒောမနတံဥပ္ပစ္စတိဆိုတာကုသလဓမ္မပဋိစ္စအာကုသလောဓမ္မဥပ္ပစ္စတိကုသိုလ်ကိုမြည်၍အာကုသိုလ်တရားဖြစ်တတ်တယ်ပထမဆူရာရှိတယ်နော်ရှိပါတယ်ဗျာအဲ့လိုပဲအကုသိုလ်ကိုမှီးပြီးတော့လည်းကုသိုလ်တရားဖြစ်တတ်ပါလေနော်
မှန်ပါဗျာအကုသိုလ်ပြီးပြီးအကုသိုလ်ဖြစ်တယ်ကုသိုလ်ကိုပြီးပြီးကုသိုလ်ဖြစ်တယ်စသည်ပေါ့လေဒီကမူမူလေးလှည့်လိုက်တယ်ပေါ့မှန်ပါဟုတ်တယ်အဲ့တော့ဓမ္မဒိဋ္ဌာကသူဘာဖြစ်တယ်လဲဆိုတော့ဒီပစ္စည်းတွေသူလည်းမယူဘူးပေါ့ဟမ်မှန်ပါဗျာသူလည်းမယူဘူးဒါတွေသူလည်းဆုံးပြစ်မယ်သူတို့မှဒါရဟန်းဝတ်နိုင်နေဒီတော့ကတော့ဘိက္ခုသီသာသနာပေါ်ပြီပေါ့ဗျာနော်မှန်ပါဗျာဗျာဘိက္ခုသီသာသနာလက်ခံပြီပေါ့ဘုရားဗျာအကြောင်းတော်သွားပြီသူလည်းဘိက္ခုနီဝေ့ပလိုက်တယ်အဲဘိက္ခုနီဝေ့ပလိုက်တော့နောက်ဆုံးတော့ယဟန္တာဖြစ်တယ်ဆိုတော့နော်မှန်ပါဗျာအရှင်ကဒကာကြီးတဲ့တောင်တက်သွားတယ်တက်သွားပါလေဗျာဟုတ်လားဒကမာကြီးတွေကဆိုတော့ဒကာကြီးတွေတက်ပြီးသူကယဟန္တာဖြစ်သွားတော့ဒကာကြီးကဟိုသူ့ဒီတရားဆိုင်ရာပြဿနာတွေမေးယူရတယ်မေးယူရတယ်ဆိုတော့မယုံလို့မေးတာဟိုသူကမှန်ပါဗျာနော်ဘုံကအိမ်ပြန်လာတဲ့ပစ္စည်းဥစ္စာတွေညာနွန်းလို့လားနော်ဆိုတော့နေရာထိုင်တာလေးကြည့်ပြီးတော့ပြဿနာတွေမေးတာဟမ်တက္ကရာဒိဋ္ဌိကွာတော့မေးတာဥဒ္ဒစေဟမ်မှန်ပါဗျာအဲ့လိုမေးတော့မှဓမ္မဒိဋ္ဌာသူ့ရဲ့အစင်းမြင့်ဉာဏ်နာဖြစ်သွားပြီပုံရဆိုတော့ဒီလူတွေကကာမရာဂနုတ္တယဟုတ်လားကာမရာဂနုတ္တယအနာကပယ်ပြီပယ်ပြီမယ်လို့စီးစိမ်နေတဲ့သူအတူနေလို့ရတယ်ตุณีได้เนาะมาครับไอ้มาหนีลุยาได้เลยปู่อุตุเนี่ยมาครับตู้มามานานุติยะจันได้เลยบวรรากานุติยะจันได้ปู่ปู่กูฉิดแตกเนี่ยหาดีตะนี้อาภิมียูมะลาอาภิบอกอ่ะดูว่าบวรตะกูกูผิดไหนได้ล่ะปู่เนี่ยเนาะมาครับมียูมะลาก็ไอ้นี่บอกเลยว่าบวรรากานุติยะผิดแตกด้วยအနာဂံပုဂ္ဂိုလ်များဟာသုဒ္ဓဝါဒ၅ဘုံစသည်ဖြင့်တပုံးဘုံเนาะမှန်ပါဗျာဘုံအာဂနိဋ္ဌဘုံအာဂနိဋ္ဌဘူမယဆိုတဲ့ဘုံတို့ဟိုလေအဆူလေးရှိတယ်အာဂနိဋ္ဌဘုံမှာအနာဂံဖြစ်ပြီးလို့ရှိရင် तू ကပြိနိဗ္ဗာန်ဆံသွားပြီနောက်တော့မဖြစ်တော့ဘူးတဲ့เนาะဒါကြောင့်အဲ့ဒီပုဂ္ဂိုလ်ဟာအာဂနိဋ္ဌဘုံကိုအရင်ကຢာဘူးတယ်လို့မရှိပါဘူးတဲ့ तू ကရှိရှိရှိမယိုးပလာမယိုးတင်စင်စာနော်မှန်ပါဗျာအာဂတိဋ္ဌဘုံရောက်တဲ့ပုဂ္ဂိုလ်ဟာအရင်ကတစ်ခါမှအဲ့ဒီပြမဘုံကိုရောက်ဘူးလို့ပြောတာရောက်လာရင်အနာဂံဖြစ်နေတာရောက်အောင်ဒီလိုဒီလိုအဲ့ဒီအနာဂံဖြစ်ပြီးရင်သူကပြိနိဗ္ဗာန်ဆံသွားပြီပေါ့ဗျာအဲ့ဒီဘုံတွင်ကယဟနာဖြစ်ပြီးနောက်ထပ်ဘဝမရှိတော့ဘူးဥဒ္ဒစေလို့ကြတော့ဒီမှာဘဝဆိုတာသန္တရာဒီလိုလှည့်ထားတာကပရိစ္ဆသမုပ္ပါဒသန္တရာဒီကင်လှည့်ထားတာနော်မှန်ပါဗျာလှည့်ထားတာဘူရှိကံတွေပါရီကနည်းနည်းလေးပြဿနာလေးကကျုပ်ကစဉ်းစားကြည့်ပါလေစဉ်းစားကြည့်တယ်ဆိုတာကဒီကိမှာဘုသူစိန်တို့နည်းနည်းလေးမသိကြတာလေးနော်မှန်ပါဗျာကလုံးကျူတဲ့ဝဝရာလေးပေါ်လာအဲ့ဒီဝဝရာလေးကလည်းအဖြစ်ပြက်ကလေးတွေကလည်းတကယ်ပေါ့ဦးနေနော်မှန်ပါဗျာသူတို့ကတော့ဘလောက်ဒီဥဒွန်းစိန်တို့မြင်အောင်ပြောလဲဆိုတော့ကာဗွန်ပေါ်ပြီဆိုပြီးဥဒွန်းစိန်တို့ကာဗွန်ဆက်ပြီးလေးနဲ့ဦးတို့ငင်ရတော့မင်္ဂန်ဆက်ပြီးခေါ်ကြပါပဲเนาะမှန်ပါဗျာအဲ့ဒါလေးနဲ့အပေါ်ကထပ်ရေးလိုက်အောက်မှာကိုရေးတဲ့လက်ရေးတိုက်ဒုတိယမူဘွားရမလားဘူးလားလို့ရပါတယ်မှန်ပါဗျာရပါတယ်ဥဒွန်းစိန်အဲ့လိုမူပွားရလာတယ်ဥဒ္ဓစိန်ကဆိုကြပါလို့ဥဒ္ဓစိန်ဆိုတာမပေးခြင်းပဲ။မှန်ပါဗျာ။အမတဖြစ်ခြင်းဟုတ်လား။အဲ့လိုအမတဖြစ်ခြင်းတော့ဥဒ္ဓစိန်ကဥဒ္ဓစိန်ကိုပွားလေးတခုထားခဲ့တယ်။လောကကြီးထဲမှာနော်။မှန်ပါဗျာ။ရနေပြီ။ဥဒ္ဓစိန်ကတပုံးသားနဲ့တထက်ထက်ပြည့်ရ။အဲ့ဒီတိုင်ရနေပြီနော်။မှန်ပါဗျာ။အဲ့ဒီလူတွေကကြီးလာလို့နောက်ထပ်ဥဒုံးစိန်ဆက်ကလေးထားကြတယ်။အဲ့လိုမှမဟုတ်ဘူးဥဒုံးစိန်ကအခုလောလောဆယ်ဥဒုံးစိန်နဲ့တထက်ထဲတူတဲ့လူတွေတရားပွားမလား
ရတယ်နော်ဥပဒေမှန်ပါဗျာတကယ်ကိုတတ်တဲ့သူကမိုင်းသူရဲ့စိတ်ဓာတ်ကြည့်သွားကြည့်ရအောင်ဘယ်လောက်ပြီနော်ဒီဒီလိုမျိုးစုမဲ့ကစင်းတွေပါတယ်မှာပါနေတယ်ဟုတ်လားမှန်ပါဗျာဆိုတော့ဦးဇင်းတို့စဉ်းစားကြည့်တယ်သူတို့ဇင်းတို့ကပြောကြတယ်တရားတစ်ခုတန်တစ်ခုနော်ပြောကြပါလေခင်ဗျာကံကတော့တစ်ခုပဲတရားတရားလောက်ဖြစ်သွားလို့ရတယ်နောက်ကြည့်ကြပါရှိကအဆက်အဆက်လိုက်လာတယ်ဆိုတော့ကံနော်ကဲဆိုကြပါလို့ဥထိုးစင်ကဥထိုးစင်ရဲ့ကိုပွားလေးဥထိုးစင်ရဲ့ခန္ဓာကိုယ်ကအသားစာလေးတစ်ခုပေါ်လာနားလည်အောင်ပြောရဟုတ်လားမှန်ပါဗျာဆဲဒီပါလေးလုပ်နေပြီလားနားလည်အောင်အဲ့ဒီအသားစာလေးတစ်ခုကိုထုတ်ထုတ်ပြီးတော့အဲ့ဒီအသားစာလေးကိုအခြားအသားစာလေးတစ်ခုလေးကိုကိုယ်ရဲ့အခြားအသားစာလေးဆိုတော့ကအဲ့ကနှစ်ကလေးကိုထုတ်တယ်ပေါ့ဥထိုးစင်နော်မှန်ပါဗျာသူအင်္ဂလိပ်လိုတော့ DNA လို့ခေါ်တယ်မျိုးဗီဇအဲ့ဒါလေးထုတ်ပြီးတော့အတူသားပြီးမျက်စိတက်ပေးလိုက်သူတို့နှစ်ခုကပေါင်းသွားပြီတော့ဒါတော့တခုစားတာမာတာပိတိကတံပေါ်မဟုတ်တော့ဘူးဟုတ်ပါလားတဆင်းတဆင်းကျော်သွားပြီနော်ဟုတ်ပါဗျာအင်တာရိုက်ကျသွားတယ်ဒါတိုင်းမဟုတ်တော့ဘူးဘုသောစိတ်ကြီးကနေအဲ့လိုအသားစာလေးတရားလောက်လုံးလိုက်လို့ရှိတယ်ဒီတော့အဲ့ဒါ6ရက်လောက်ရှိရင်ဒါကိုလူပင်ဝါနဲ့ထည့်ပြလိုက်တယ်နော်ဟုတ်ပါဗျာဖြစ်လို့လဲဆိုတော့ဒီတန်နေသားလေးကြီးလာဖို့ပြေးရမယ်ဓာတ်ပစ္စည်းကတော်တော်ခက်တယ်ရှားလို့ပြောလို့နော်ဟုတ်ပါဗျာမတရားလေးကိုဆိုတော့မိခင်ဝါကတော့စောင့်ရှောက်တယ်အဲ့တော့အကယ်၍များအဲ့ဒီဓာတ်ပစ္စည်းကြီးများလာလို့ဓာတ်ဆေးကြီးတွေပေါ့ဗျာနော်အဲ့ဒီဓာတ်ဆေးကြီးတွေများများထုတ်လွှင့်နိုင်လို့ဥထုံးစင်ရဲ့ပုံတန်တန်တရားလောက်ဥထုံးစင်ရဲ့အသားစာလေးတရားအဲ့ဒီခါမြော်ထဲမှာဖောက်လိုက်ဥထုံးစင်ပုံစံဒူလေးတွေလူပေါင်းတရားဖြစ်လာဟမ်ဟောဟိလာဟောဒီအသားစာမာတာပိတိကတံပေါ်ဟောတော့ဟမ်ဆိုတော့သူတို့ကဘဝမှာရှောက်လန်းနေကြမှာပဲမဟုတ်လားလို့ဥထုံးစင်ရဲ့သိဒ္ဓဥထုံးစင်ရဲ့အတွေ့အကြုံဥထုံးစင်ရဲ့အသားအရေအယောင်အဆင်းအကုန်လုံးတတ်တဲ့ပြူပါမှန်ပါဗျာအဲ့ဒါလို့တူလာတဲ့ပုံကိုကြည့်လိုက်တော့တတော်ဟာဥထုံးစင်တို့ဥစဉ်တို့တွေ့လာအနာဒီကောယံဘိတ်ကွေသံသာရောပုပ္ပကုတ္တနပညာယိဥဒ္ဒောစိန်ဒီဥဒ္ဒောပုဂ္ဂိုလ်ရဲ့တန်တရာအစမစင်းစားနိုင်ဘူးနော်ဘာမှအစမရှိဘူးလို့ပြောခဲ့အဲ့တော့အစမရှိဘူးဥဒ္ဒောစိန်တန်တရာကဆုံးလို့တော့မရဘူးလေရပါတယ်ဗျာယဟနာဖြစ်ရင်ဆုံးတယ်လို့ပြောတယ်မဟုတ်လားလို့ပြောရပါတယ်ဗျာရဟနာဖြစ်ရင်သုံးတယ်လို့ပြောဒါမှလို့သင်တို့ကသံတရာဟာရောကျုပ်တို့ခန္ဓာကိုယ်သံတရာနော်ခန္ဓာကိုယ်သံတရာကြတော့အစာလည်းရှိတယ်သုံးလည်းရှိတယ်ဟုတ်လားဟုတ်ပါဗျာအစာလည်းရှိတယ်အဆုံးလည်းရှိတယ်ဘယ်အစာလဲမသိတဲ့နေရာလေးကအစာဟုတ်တယ်သုံးတယ်ဟုတ်ပါဗျာဘယ်မှာသုံးလဲသိတော့ရင်သုံးနော်မသိတဲ့နေရာအစတယ်ဘယ်မသိတဲ့နေရာလဲအဝိဇ္ဇာအစတယ်ဘယ်မှာဆုံးလဲအဝိဇ္ဇာဆုံးသွားလို့အတိလေးပေါ်လာဝိဇ္ဇာပေါ်လာသံတရာဆုံးသွားနော်မှန်ပါဗျာဒါပေမဲ့ဥထုံးစိန်ဒီယောဂလာပြောစင်ကြတော့ဥထုံးစိန်ဘယ်ဘဝကလာတယ်လဲမသိဘူးကွာမှန်ပါဗျာဟိုဘက်ဘဝပေါင်းဘယ်လောက်ရှိမှမသိဘူးလိုက်တွေ့လိုက်တွေ့လိုက်ဆိုဘဝပေါင်းအစဉ်အချိန်အနန္တနော်ဟုတ်ပါဗျာဒီကဘာကြီးတွေဆက်ကြောက်လာကြီးတွေအဖြစ်အပျက်ပေါ့အနန္တဒီရောက်သွားလဲပဲသံသရာဟာအစကူမပြီးနိုင်လေဘူးကဲ့ဘလောက်ကစကြမှာမဟုတ်ဘူးဘုဒ္ဓဆင်းရဲ့ကလုံးကိုဟာလေးကြတာဘုဒ္ဓဆင်းအသားစားကစပြီးလိုက်လို့ရတယ်နော်ဟုတ်ပါဗျာအနည်းနည်းလေးဒါဘာသာတရားနဲ့သိပ္ပံနဲ့ပေါ့ဦးဇင်းတို့ဘုရားဘာသာသိ
ေးစားမရှိဘူးအကြောင်းကျိုးလက်ခံထားတဲ့ပုဂ္ဂိုလ်နော်မှန်ပါဗျာလုံလောက်တဲ့အကြောင်းရှိရင်အကျိုးတရားမဟုတ်ချက်ပေါ်လာမှန်ပါဘူးလက်ခံထဲတာကဖန်ဆင်းတဲ့ပုဂ္ဂိုလ်တွေကနော်မှန်ပါဗျာဒီတာလက်ခံထားရင်ဒီမှာလူကိုယ်တိုင်ကဒီရိတ်လုပ်နော်ဒီလိုစိတ်ပုံလေးလူကဖန်ပြီးအခုလိုအသားကမဟုတ်ဘဲနဲ့နောက်ဆိုရင်ပြစ်ပင်လို့ဘာလို့ ਆ နေဒီလိုတော့ခံပြီးအောင်မလားမသိဘူးစဉ်းစားရနော်တပြည့်ပြည့်သိမ့်မှတိုးတက်အဲဒါတော့တိုးတက်လာတော့ဦးဇင်းတို့ဘာသာတရားကလည်းပဲသိမ့်နောက်ပေါက်ကြရည်လို့မသိဘူးဒီဟာလေးလည်းလေ့လာဟုတ်လားတော့ဦးတော်စိန်မှာသမားတို့ကျုပ်တို့တန်တရာပို့နော်မှန်ပါဗျာသောသားပြောတယ်ပြန်ကောက်တော့ဥစဉ်တို့ဗေမယာလေးကစခဲ့တာလေဘဝတဏနော်ဟုတ်ပါဆရာဘဝတဏဘဝအဖြစ်သူတော့ပြောခဲ့တာကမြမပီတိရောက်သွားတယ်နော်ရောက်သွားပါဥဒ္ဓောစိတ်ဒီမှာဘဝတဏကြတော့ကိုယ်အဖြစ်ကလေးကိုပြန်ပြီးတော့နှိမ့်သက်တာကိုယ့်အဖြစ်ကိုပြန်ပြီးနှိမ့်တဲ့တာနှိမ့်တဲ့တယ်ဆိုတာဟာဒီကကိုယ်လိုက်ခေါ်တဲ့အရာလေးပေါ့နော်ဟုတ်ပါဗျာကာယဆိုင်သေးလေးနှိမ့်တဲ့သဘောကျနေအဲ့လိုသဘောကျနေတဲ့ဟာလေးကမကုန်သေးရင်တန်ត្រာမပြတ်သေးဘူးနော်တန်ត្រာမပြတ်သေးဘူးဆိုတာကတော်တာတော့မဖြစ်တော့ဘူးဆိုရင်မှန်ပါဗျာဟောဒီစက်ခုကနေမြင်လို့ကို့မှာယံသူမမရှိတော့ဘူးဟုတ်လားသူကယံသူလို့သဘောမထားတော့တော်တာတော့မဖြစ်တော့နောက်ပြီးတော့ပုပ္ပကိတဟိတုဒိဋ္ဌိဣဒ္ဓရနိဗ္ဗာနဟိတုဒိဋ္ဌိအိုက်တုအပိစယအကြောင်းကျိုးနဲ့လက်ခံတာတယ်လက်ခံတဲ့အကြောင်းကျိုးဟာဘုဘဘုရားကြီးလည်းရောက်မှာတော့နော်ဟမ်ပါပါဘုရားဖြစ်နေတဲ့အကျိုးတရားကြီးဟာအစုံတယောက်ခံသိနေလို့လည်းပဲမယူတာနော်ဟမ်ပါဘုရားဒါဖြင့်အကြောင်းပဲဖြစ်နေတယ်ဆိုတော့မယူတာနော်အကြောင်းတော့ရှိရမယ်အဲ့ဒီအကြောင်းဟာဣမသမိန်ပတိဣဒံဟောတိဣမတုတ်ပါရာဣဒံဥပ္ပစီဣမသမိန်ဟောတိဣဒံဟောတိသုံးတာတဲ့စကားလုံးကြီးဟာဘုရားသုံးသွားတာဦးဇင်းတော့လုံလုံလောက်လောက်သုံးနေလို့ထင်တာပဲเนาะမှားတယ်ဗျာဘာဖြစ်လို့လဲဥဒုံးစိန်ကိုရင်ဝတ်တဲ့အခါတကလဝတ်တာဆိုရတယ်เนาะဆိုရပါတယ်ဗျာဆိုတော့ပထမဦးဇင်းဥဒုံးစိန်လက်ထဲမှာသင်္ဃန်းရှိတယ်ဣမံစီဝရံဂဟိတဝါဘုန်းကြီးဥဒုံးစိန်အဲ့ဒီတိုင်းပြောရတယ်เนาะပြောပါဗျာဥဒုံးစိန်လက်ထဲရှိနေတဲ့သင်္ဃန်းကိုဘယ်လိုသုံးတယ်လဲဣမံဆိုတဲ့စကားလုံးလေးနဲ့သုံးတယ်နော်။မှန်ပါဗျာ။ဤသင်္ကန်းကိုအရှင်ဘုရားအားအပ်ပါ၏။ဟောဒါဒီတိုင်းသုံးတယ်ဟုတ်လား။မှန်ပါဗျာ။ဘုန်းကြီးလက်ထက်ရောက်သွားတဲ့သင်္ကန်းကိုဥထွန်းစင်ကဘယ်လိုဆိုရလဲ။ဣမံစီဝရံကိုဆိုမရဘူးကြနော်။မှန်ပါဗျာ။ဧတံစီဝရံဓာတ်တော်။ဧတံရှင်ဘုရားလက်၌ရှိသောထိုသင်္ကန်းကိုလို့ဥထွန်းစင်ဧတသလားထိုမသုံးရဘူး။သုံးသုံးပါပါဗျာ။ဘုရားပြောတာဒီမှာနော်။ဣမသမိန်တိဣဒံဟောတိမျက်မှောက်တင်ကြောင်းလားဟုတ်လားမှန်ပါဗျာကျိုးလည်းမျက်မှောက်အကယ်၍သာအကြောင်းဟာမျက်ွယ်ဖြစ်ခဲ့ဣဒသမိန်တိဣဒံဟောတိထိုအကြောင်းရှိသောကြောင့်ဤအကျိုးဖြစ်သည်ဘုရားပြောမှာမှန်ပါဗျာခင်ဗျားတို့ကျွတ်တို့သင်္ကန်းတောင်းသင်္ကန်းယူလို့နော်သင်္ကန်းတောင်းတဲ့ကဟာဒီမှာဘုရားကလုံလုံလောက်လောက်ပဲဣမသမိန်တတိဤခန္ဓာရင်အကြောင်းရှိရဲ့အတွက်ဣဒံဟောတိဤခန္ဓာရင်အကျိုးရှိဤခန္ဓာဒီအကြောင်းအကျိုးအပေါင်းရှိတယ်ဒီတိုင်းလက်ပတ်ဟမ်မှန်ပါဗျာဒီအတိုင်းလေးမြင်လိုက်ဒိဋ္ဌိလည်းကျင်းသွားတယ်ဒိဋ္ဌာနုပိယမရှိတော့ဘူးနော်မှန်ပါဗျာဖြစ်တတ်တဲ့အကြောင်းဒီအနုရူပံကာရဏံလဘိတောဥပ္ပစတိအနုရူပံပင့်လျော်လျောက်ပါသောအကြောင်းကို
နော်လဘိတဝါရသည်ရှိတော့ဥပ္ပဇ္ဇိဖြစ်ဤဆိုတဲ့စကားလုံးပြောရမလို့တော့ဘူးဒိဋ္ဌိနဲ့ဝင်စီးကိစ္စနော်အဲ့ဒါလို့ပဲအနာခံကြတော့လည်းပဲဘလောက်လှတာလေးလာလာဘလောက်ချောတာလေးလာလာနော်ဘလောက်အတန်လေးကောင်းကောင်းအဲ့ဒီအတန်ပေါ်မှီးပြီးတော့သောတာတန်တရာမလဲတော့နော်မှန်ပါဗျာအဲ့ဒီအစင်းလေးကိုမှီးပြီးတော့စက္ကုတန်တရာမလဲတော့ဒီမှာဖြစ်တဲ့တန်တရာနော်မှန်ပါဗျာမလဲတော့စက္ကုတန်တရာပြတ်တယ်သောတာတန်တရာပြတ်တယ်ဘာနဲ့လဲကာမဂုဏ်၅ပါးနဲ့ပတ်သက်တယ်အဲ့ဒါလို့ပြတ်သွားတယ်နော်ဒီမှာနေပြတ်တာနော်ဘုဘဘဝဒီဘဘဝတွေလိုက်မဖြတ်နိုင်နဲ့ဟုတ်လားမှန်ပါဗျာဒီမှာနေစက္ကုတန်တရာသောတာတန်တရာကာမဂုဏ်နဲ့ပတ်သက်လို့ပြတ်တယ်ဒိဋ္ဌိနဲ့ပတ်သက်လို့ပြတ်တယ်၊ဝိသိကိစ္စနဲ့ပတ်သက်လို့ပြတ်တယ်။ဒုတိယသုံးပါ။နော်။မှန်ပါဗျာ။ပဋိက္ခလူတရား။ဘုရားတို့ကျုပ်တို့တာမန်လူတွေမြင်ကြောက်တတ်တဲ့အာယုံနဲ့သူကြောက်ဘူး။နော်။မှန်ပါဗျာ။ဥဒ္ဓစိန်တို့ဥစဉ်တို့ကယံမှတ်ထားလို့ယံသူမြင်မုန်းတတ်တဲ့စိတ်မျိုးအနာဂတ်မှာလည်းမရှိတော့ဘူး။ဆိုတော့သူတို့မှာအိဋ္ဌာယံအနိဋ္ဌာယံလည်းလို့မရှိတော့ဘူးပေါ့သူတွေနော်မှန်ပါဗျာပဋိက္ခာနဲ့ပတ်သက်ပြီးတော့လည်းတံမြာပြတ်ပြီးဒေါသမပြတ်တော့ဘူးသူလိုတာကနော်လေးပါပြတ်ပယ်လိုက်အဲ့လိုပယ်နေအောင်သူဘာလုပ်လာလဲသောတာပန်ကရတဲ့ဓတနိနာပဟာတပါနော်မှန်ပါဗျာသောတာပန်ကရတဲ့ဓတနိနာပဟာတပါကြားပြီးတော့ပယ်လိုက်တယ်ဒိဋ္ဌိဥစ္စေတဂရာဂံဖြစ်လာတဲ့ဘာဝနာယပဟာတပါသောတာပန်တပ်ပြီးသားဟာထသဆရာမလူပြီမယ်လို့သောတာပန်အားနဲ့အောင်လှုပ်ထားတယ်ကာမရာဂနုတိယပဋိကနုတိယကိုပြီးအားနဲ့တဲ့နေအောင်လှုပ်ပွားလိုက်တာနော်အတိအစဉ်လေးခြင်းအဲ့ဒီအနာဂံကနေပြီးတော့တဂရာဂနကနေအနာဂံအစဉ်ရောက်လာတဲ့ထပ်ပွားလိုက်တာနော်အတိပွားလိုက်နော်မှန်ပါရဲ့ခင်စီးစိမ်ဥစ္စာတွေနဲ့ပတ်သက်ပြီးတော့ကော်နဲ့မတူတော့ဘူးဆုံးစိမ်နော်မှန်ပါဗျာကပ်ပြီးမသုံးတော့ဘူးဆွဲပြီးမသုံးတော့ဘူးခွာသုံးတယ်မသုံးတာတော့မဟုတ်ဘူးနော်မှန်ပါဗျာတောက်ရုပ်ကန်ရေခွက်တောက်မှာပဲဘူးဆုံးစိမ်ဟုတ်လားမှန်ပါဗျာခမင်းလည်းစားတာပဲရေခွက်လည်းတောက်တာပဲအိမ်သားလည်းတက်တာဒီခိုင်ဥဒုံးစိန်တို့ပြောတော့ဒါကာမဂုဏ်ပစ္စည်းတွေလို့မှတ်ထားရနော်မှန်ပါဗျာဟောဥဒုံးစိန်တို့ဥစဉ်တို့ကြပေါ်လေးနေတယ်ငါအိမ်ကတော့ရွယ်ငါအိမ်ကတော့ရူးနော်မှန်ပါငါအိမ်သားဒီတိုင်းပြည့်ပစ္စည်းလေးတွေကသူ့ဟာသူအပြင်းနေတာကိုငါဒီထဲထည့်ထားတာမို့လားလို့မှန်ပါဗျာအဲ့ဒါကိုပေါ်နဲ့ကတ်သုံးနေပြောတယ်နော်မှန်ပါဗျာပေါ်နဲ့ကတ်သုံးတော့ခွက်နဲ့ရေခွက်နဲ့ဥဒုံးစိန်နဲ့ကတ်အစင်မပြေဘူးနော်မှန်ပါဗျာစိတ်ထဲမှာရေခွက်ထည့်ထားတာမလေးဘူးလားလို့လေးပါလေပါအဲ့ဒါလို့လေးရတယ်လူရေခွက်ကြောင့်ဘုပဲဥဒုံးစိန်စိတ်ကြီးကညစ်နေတာစိတ်ကြီးဥတော်တောင်းပြီးဟုတ်လားအငြင်းကြီးအမိုက်ကြီးလို့ပြင်အဲ့ဒါကိုဖယ်ထုတ်ပလိုက်ရင်အနာကံကမရှိတော့ဘူးကာမဂုဏ်နဲ့ပတ်သက်တဲ့ဟာကြီးကာမဂုဏ်ပစ္စည်းနဲ့ပတ်သက်ပြီးနှုတ်ပလိုက်တယ်နှုတ်ပလိုက်တယ်ဆိုတာကမတုံးတာလည်းမဟုတ်ဒါလေးလည်းပြီးဟုတ်နော်မှန်ပါဗျာအကုန်လုံးကြောင်းကြီးလှိမ့်ဒီကုံမှာလည်းကြောင်းမသုံးနဲ့နော်မှန်ပါဗျာသုံးတော့လည်းသုံးနဲ့မစွဲဘူးကော်တော့မကတ်တော့ဒီသွားရလာရယူလို့ရမှန်ပါဗျာတော့အခုအိမ်ပြန်စဉ်းစားနေပေါ်ကတ်ထားတာလို့ဆိုတယ်မှန်ပါဗျာဟုတ်လားဒီပေါ်နေလွတ်လွတ်လပ်လပ်နေနိုင်တယ်အိမ်ပြန်မစဉ်းစားဘူးသူသူ့စိတ်မှာပေါ်ပွားနေမှန်ပါဗျာဒီပေါ်လေးနော်အဲ့ဒါပါလေတဂရကံနှာအားနဲ့အောင်လှုပ်လိုက်တဲ့ဟာလေးတွေကသူကပယ်တက်လိုက်အပိညာအစင်မြင့်လာမြင့်လာတာနဲ့အပြာလူပြရဆိုတဲ့သဘောတရားပြင်းသွားနော်မှန်ပါဗျာပြင်းလျော်လျောက်ပါသောအကြောင်းကအာယုံကိုမျက်စိနဲ့တွေ့လိုက်ရင်ဒါဒီနှစ်ခုတွေ့လိုက်ရင်အကျိုးစိတ်ဆုံးမနေနိုင်ဘူးဒါဖြစ်မှာမို့လားလို့မှန်ပါဗျာကိလေသာပရိယုဌာဏဖြစ်လာမယ်ဟိုအမှုတရားကနေပြီးတော့ပရိယုဌာဏကြီးဖြစ်လာအဲဒါလို့ဖြစ်လာရင်နောက်ဆုံးမိကြီးချစ်လိုက်တယ်လို့ပဲမိတော့ဝိသေကမနော်မှန်ပါဗျာဆိုတော့
ဒါမျိုးဖြစ်တာမျိုးနာဂမမရှိတော့ဘူးလုံးဝပယ်လိုက်နုဒိယကိလေသာကပယ်လိုက်နော်မှန်ပါဗျာအနုဒိယကိလေပယ်လိုက်ပြီဆိုတော့ဟိုးတဂရာဂဏို့ဆိုရင်လည်းပဲဒီဟာရင်းနဲ့ပတ်သက်ပြီးတော့ဒီလိုစေဒီပฏิကနုဒိယဟိုကာမရာဂနုဒိယလုံးဝမပယ်တတ်နိုင်ဘူးမျိုးတွေပဲလို့အကျမ်းသားကြီးတော့မဖြစ်တော့ဘူးနော်ပါဗျာဒေါသအကျမ်းသားကြီးမဖြစ်တော့ဘူးသလောကပြောရတယ်နော်မှန်ပါဗျာလောဘလည်းအကျမ်းသားကြီးမဖြစ်တော့ဘူးအနည်းငယ်လေးတော့ပိယုဒ္ဒနာဖြစ်မယ်ဒီသိကမဆိုတဲ့လွန်လွန်ကျူးကျူးအဘိဇ္ဇာတရားကြီးတွေမဖြစ်တော့ဘူးဒါကိုပြောတာနော်မှန်ပါဗျာတော့ဥဒုံးစိန်တို့ဘုရားဒီအဝိဇ္ဇာလေးတွေနဲ့ချောင်းချောင်းလဲလဲနေနိုင်အောင်လို့ပေးခဲ့တာနဲ့ပြူပါလေသောတာပန်သက္ကရာကဆိုတာလေးတွေဟာမှန်ပါဗျာအနာဂတ်ထိလည်းဆက်ဖြစ်ချင်မှလည်းပို့မှန်ပါဟုတ်လားအပြည့်တော့ငါဟာလေးပြုတ်သွားမှာဆိုလို့ဆိုတော့အဲ့တော့တစ်ဖြည်းဖြည်းဆက်ပြီးတော့ပွားပါနော်မှန်ပါဗျာပွားပါဆိုတော့အနာဂံဆင့်အထိပွားနိုင်ရင်တော့ကိုတော့အေးလာပါလေမှန်ပါဗျာအဲ့ဒီအေးတာကကိုယ်တိုင်မသိသေးတော့လက်ရှိပစ္စည်းလောက်တော့မမဲ့သေးတာမှန်မှန်ပါဗျာကိုယ်တိုင်သိလာရင်အဲ့ဒီအေးကိုဒိဋ္ဌဓမ္မသိလာရင်ကာမဂုဏ်ကလွတ်သွားတဲ့အရာသာလေးတွေ့လာမယ်နော်မှန်ပါဗျာတွေ့အောင်ရှားနိုင်ရင်ရှားခြင်းရင်လည်းပဲပေါ့လေနော်မှန်ပါဗျာဆက်ပြီးတော့ဘာဝနာရပဟာတ္တပါအနေနဲ့ပฏิကနုတိယနဲ့ကာမရာဂနုတိယပယ်နိုင်အောင်ကြိုးစားအားထုတ်ကြပါ